။ NFC ကိုနေ့စဉ်တောက်ထားတာကြောင့်ကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလန်းဆန်းနေပါတယ်။တက်ကြွနေပါလား။ NFC ရဲ့အလုပ်တွေလဲလန်းနေပါလား။ NFC ကိုအငဲတော့တော့ NFC ကိုတစ်နေ့တစ်လုံးနေ့စဉ်မှမှတောက်နေ။ကျမ်းမာဖြက်လက်လန်းဆန်းစီပြီးအောင်မြင်မှုတွေပိုင်ဆိုင်စီပါတယ်။နေ့စဉ်တောက်ပြီး NFC ကျွန်တော်အတွက်မိဟာပြုတ်ခွေကြလာတဲ့တွေ့ရမယ်မိတနာစီရမိအောင်ဆမကြီးရဲ့မိကိုကျွန်တော်စရိုက်ခဲ့ရပါတော့ဟိုဆမကြီးဟောတော့ဆမကြီးရဲ့ fan နေပါတော့ဒါကျွန်တော်တို့စာအုပ်ပြည့်စည်သွားမှာဆိုရင်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်ရိုက်ပြီးတော့ယုံတင်ပြီးတော့တဲ့အချိန်မှာဆမကြီး fan တွေကကျွန်တော်လက်ခံပေးခဲ့တယ်လက်ခံပေးခဲ့တော့ကျွန်တော်အဲ့ဒါနဲ့ကျွန်တော်တို့ရေကျွန်တော်တို့ဖွဲ့လုံးမှာတော်တော်လေးကျင်းနေသွားခဲ့ပြီဆိုတော့အခုကဟောမနော်ဟို AP ဘာနော်ကျွန်တော် Academy ရ nomination မှာတော့ကျွန်တော်ပါနေပြီဆိုတော့ကျွန်တော်အတိုင်းမသိဘူးဖန်တာပေးပါခါတစ်ခါမီးကျွန်တော်တိတ်ချစ်တယ်လို့ထင်တယ်ခါတစ်ခါတိတ်မုန်းတယ်လို့ထင်တယ်မိတဲ့ကျွန်တော်မနေကျွန်တော်တို့ကတော့အားလုံးနေပါမနော်ဟိုကစ조사ထားကြတယ်ဟို music ကိုကွန်ပျူတာထုံးဆိုလဲဒီမှာဟာကျွန်တော်တို့ဘယ်လိုရောမလဲ original score ရွေးတော့မှာ73ပုံဟာပြီးတော့ adaptation တော့6ပုံပေါ့နော်ဆိုတော့ကျွန်တော်ဒီကမှာတော့အားလုံးကတော့ကြိုးစားထားကြတာကြီးပဲဆိုတော့ဟာကျွန်တော်ဟောဖြစ်တယ်ဆိုတော့အဲ music ပေါ့နော် music ကတော့ကိုမြေသားထွန်းတော်တော်လေးကြိုးစားထားတော့အဲ music လေးကိုလည်းမျှော်လင့်မိရတော့ Andy တွေ့ပေါ့ဇလန်ကလည်းဘယ်လိုရောကျွန်တော်တို့ဟို location တွေကျွန်တော်တို့ prop တွေ wardrobe တွေစနေတေချာလုပ်ထားတယ်ဆိုတော့ Andy တွေ့လည်းဟောမျှော်လင့်မိပါတယ်ဟာ2018အကယ်ဒမီကကားကောင်းတော်တော်များများရှိတယ်။အာဥမာမုံဆွေတို့နောက်ဟိုဆို deception လို့နောက်တော်တော်များပါတယ်။ဟိုသမနာကြီးတန်ပေးစာနောက်ဟိုကိုးဆောင်နတ်ပေါ့နော်။တော်တော်များများစကားကောင်းတွေရှိတော့တကြောင်ဒီနှစ်မှာတော့ကျွန်တော်ထင်တယ်အဲ့လိုပါနော်။ဟိုဟာပေါ့တကားကောင်းတွေလည်းများတော့ကျွန်တော်ဘယ်လိုပြောလဲကျွန်တော်စိတ်ထဲမှာတိတ်ပြီးတော့အဲ့လိုမျှော်လင့်ထားတာတိတ်မရှိဘူးဟုတ်။သူကတော့သူတကယ်လည်းကောင်းခဲ့တယ်။အဲဆိုတော့ကျွန်တော်သူတော်တော်မျှော်လင့်တယ်။ဘာလို့ဆိုဒီကားမှာသူတမကောင်းခင်ကျွန်တော်ဘယ်လောက်ကောင်းကောင်းကကျွန်တော်ပါမမှာမဟုတ်ဘူးနော်။ဆိုတော့သူတော်တော်ကအရင်မျှော်လင့်နောက်ကျွန်တော်ဖြစ်တာကွန်ပျူတာထုံးပေါ့နော်ကွန်ပျူတာထုံးနဲ့အန်တီနဲ့ဟောဆိုတော့ဒါကတော့ကျွန်တော်မျှော်လင့်ထားတဲ့ဟာလေးဆိုတော့ဟိုဘာလို့ကျွန်တော်အတွက်လဲလို့ကျွန်တော်ဟိုဘာလို့ပြောကြတာကြားတယ်ကျွန်တော်ဗာလေးဟိုဘာလို့ဓာတ်ပုံစုလို့ပါတော့ဟောပြောကြတာများဒါပေမဲ့အခုဒီနှစ်ထဲမှာကားကောင်းနေရမ်းများတော့ဟောကျွန်တော်ကတော့အရင်မျှော်လင့်တာပေါ့ဟုတ်ကဲ့ဟောအခုမှကျွန်တော်တို့ဆရာမကြီးမူအင်းရရဲ့ကျွန်တော်ငင်းကိုရှက်ပါမနော်ဆိုတော့အဲ့ဒါကိုကျွန်တော်ခုစညွန်ရေးနေတယ်ကျွန်တော်ဒီနှစ်ထဲမှာရိုက်ဖြစ်ဖို့ရှိပါတော့နော်ဆရာနိုင်ဝင်းဆွေရဲ့ညွေတညလည်းကျွန်တော်တို့အစီအစဉ်ရှိတယ်ဒါပေမဲ့အခုလောလောဆယ်ရတော့ကျွန်တော်ဘောနပ်စညွန်းနဲ့ကျွန်တော်စင်မလို့စရေးပြီးတော့ဟိုဘယ်ဟာကအတင်နေကိုပြင်မယ်ဆိုရွေးနေတဲ့အချိန်ပေါ့ဟုတ်ဘောနပ်ကျွန်တော်နောက်ထပ်ရုပ်ရှင်ကားတွေရိုက်ဖို့ဟုတ်အစီအစဉ်ရှိပါတယ်ဟုတ်ကျွန်တော်အတတ်နိုင်လို့ကြိုးစားပါပါမယ်ဟုတ်မိရမိပဲမိရကိုလောင်နေတဲ့မိ